မင်္ဂလာပါပါမစွမ်းစစ်စုပါတယ် TWS earphone တလုံးကိုလက်ထက်ရောက်လာတဲ့အချိန်မှာသူ့ရဲ့ battery percentage ကတောက်လျှောက်ကျနေတဲ့အဲ့လိုကျနေတဲ့အကြောင်းရင်းကပါလဲဘယ်လိုဖြစ်ရှင်းရတယ်လဲဆိုတော့အခုရှင်းပြပေးမယ်။ဒါကဘာမစူရဲ့ BMS Buds 07 model ဖြစ်ပါတယ်။ကျွန်တော်တို့လက်တွေ့ရှင်းပြပေးပါမယ်။ဘာမစူရဲ့ earbud တွေကကျတော့ဒီ case နဲ့ earbud တွေတခါတခွဲထားပေးတာပေါ့နော်။ဒီလိုအနေနဲ့မှတဲ့ယူပို့ဆောင်တဲ့ချိန်မှာ safe ပို့ဖြစ်တာပေါ့။ Okay. ကျွန်တော် earbud လေးထည့်လိုက်မယ်။ earbud လေးထည့်လိုက်တဲ့ချိန်မှာသူ့ရဲ့ battery နှုန်းက messy out လေးနေမယ်တောက်လျှောက်ကျသွားလိမ့်မယ်။ဘာလို့ 100%သူ့ရဲ့ battery ရခိုင်နှုန်းကတောက်လျှောက်ကျလိမ့်မယ်။ကျတာတော့တော်တော်မြန်တယ်။ဒီလိုအနေနဲ့ဆိုရင်စိတ်ပူစရာမလိုဘူး။သူကသူ့ရဲ့ battery ကို fully activate လုပ်ပေးတဲ့ process တစ်ခုလုံးဖြစ်ပါတယ်။သူ activate လုပ်နေတာပေါ့နော်။တောက်လျှောက်ကျနေလိမ့်မယ်။သူကရခိုင်နှုန်းတစ်ခုလောက်သူကျသွားလိမ့်မယ်။ရခိုင်နှုန်းတစ်ခုလောက်ကျသွားတဲ့အချိန်မှာဥပမာရခိုင်နှုန်း60ရခိုင်နှုန်း50ရခိုင်နှုန်း50သူရက်သွားပြီဆိုရင်အဲ့ဒီဟာလေးကိုကျွန်တော်တို့ဖုန်းကျိုးနဲ့ပြန်ပြီးတော့အားတရားခံတော့ပြီအောင်တွင်းလိုက်တာနဲ့သူကပုံမှန်ဖြစ်သွားလိမ့်မယ်။ဒီမှာကြည့်သူစကြပြီ။ရခိုင်နှုန်းတရ90 98 90 90ဖြစ်သွားလိမ့်မယ်90သူက message အောက်မှာလေးနေမယ်သူတောက်လျှောက်ကြမှာ။ဒီလိုနေမယ်ဆိုရင်ကျွန်တော်တို့ကအောက်ရခိုင်နှုန်းအပြည့်တွင်းပြလိုက်ရင်ရပြီ။သူ့ရဲ့ battery က fully activate ဖြစ်သွားလိမ့်မယ်။